ငါလာမယ်ဆိုတဲ့လမ်းလားကိုလာမှာမပူနဲ့မာကောင်ရှိရှိလာခဲ့မယ်ဒါပေမဲ့ကြောက်တော့ကြောက်တော့ပေါ့ဂျီတရီတော့ကြောက်တယ်မင်္ဂလာပါခင်ဗျာ The Bremish Time YouTube Channel နဲ့အားလုံးကိုကျေးဇူးပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြအောင်နော်ထာဝရကုသိုလ်တွေကိုမြတ်စွာဘုရားထုတ်ပြပြီးဟောတယ်။အေးကုသိုလ်ဆိုတာမျိုးမျိုးရှိကြတယ်ထင်ပဲ။နံပါတ်၁ကုသိုလ်6မျိုးကိုဒီမှာရှင်းပြီးတော့ဟောတာနော်။ကုသိုလ်တွေစင်ပွားတိုးတက်လာတဲ့ကုသိုလ်6မျိုးကဘာတွေလုံးဆို။နံပါတ်၁ကအာရမရောပါအယံသစ်ပင်တွေကိုစိုက်ပျိုးပြီးအများအကျိုးကိုပြုတဲ့ပုဂ္ဂိုလ်မျိုးဒီတော့မှသစ်ပင်ခုတ်တဲ့လူမပါဘူးเนาะသစ်ပင်စိုက်တဲ့လူအယံနေအယံဥယျာဉ်တွေကိုစိုက်ပျိုးပြီးအများကိုအကျိုးပြုပြီးကဝါမြေကြီးဥပေါ်မှာအယိတ်အာဝတာတွေနဲ့အကျိုးပြုတဲ့ပုဂ္ဂိုလ်မျိုးတွေအာရမရောပါအရမဆရာခုခေတ်ဆိုရင်ချမ်းလုံငန်းလို့ဟောမျိုးပေါ့နော်ချမ်းတပင်ဆိုင်တယ်ဝိရင်ဆိုင်တယ်ရောပတ်ဆိုဆိုင်ပြောတာဝိရင်နေဆိုင်ပြောတဲ့ပုဂ္ဂိုလ်ကြီးတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်ဒီမှာကုသတရားနေရောညပါတိုးတက်နေတယ်ဘာကြောင့်လို့ဆိုရင်သူကုသကသာဝရကုသနေတတိယရင်နေတိုးမှာပဲညတတိယညတိုးဆိုလိုတာဒါသာဝရကုသပြောက်သွားတဲ့ကုသိုလ်မဟုတ်ဘူးလေ။ဥယင်ဆိုင်ပြိုးထားတယ်။ဥယင်ဆိုင်ပြိုးလိုက်တဲ့ဖြင့်ထိုးဥယင်ကိုမှီပြီးတော့ပထမဆုံးဘသူတွေအကျိုးရတော့ဆို။ငါကလေးတွေဒေါ်ဒရိစံနေဟာဒီဥယင်ဥယင်တွေကိုမှီပြူပြီးတော့စားစရာတွေပြည့်ပြည့်ဝရ။ခိုးစားတော့လည်းသွားမကြွေးလိမ့်နဲ့တန်းနေ။အဲ့လိုအသစ်ပင်ဆိုင်ထားလို့ရှိရင်တော့ဟိုအကျိုးပြုမှသိကြတယ်။နော်အဲ့လိုသီးပင်ဆိုင်ပေးထားတဲ့အခါမှာငါကလေးတွေဟာတိရိတ်ခိုးပြီးတော့သစ်ပင်မှာရှိတဲ့အသီးလေးတွေစားပြီးဘလောက်စိတ်ချမ်းသာကြကောင်းသူတို့ဘဝဟာလုံခြုံသွားနောက်တစ်ခါကိုမမြင်တဲ့တတ္တဝါတွေဟာလည်းပဲသစ်ပင်ရိတ်တွေပါမီးပြီးတော့သူတို့ရဲ့ပုံမိမ့်မှန်တွေကရှိတယ်သစ်ပင်ခိုးလိုက်လို့ရှိရင်ပုံမိမ့်မှန်ပြုတ်ကြတာတွေ့ရမလားအော်မြေပဲမှာမြေပြိုးတာတွေ့တာမြေပြိုးရင်အိမ်တွေလည်းပါသွားတာအဲ့တော့သစ်ပင်လဲရင်လည်းသစ်ပင်ပေါ်မှာရှိတဲ့ဘုံမိမှန်တွေပျက်စီးမှာပေါ့လားထုံးစံသူတို့ခံရလျော်သာဒီယောဂိဆိုဆိုတာသစ်ပင်ကွာကြတက်ထိုင်နေတာမဟုတ်ဘူးပကြီးစရာဆွဲတယ်လို့ဘယ်ကြာကြီးထိုင်နေမှာတော့မြောက်ကြီးလိုနေမှာပေါ့
ဟိုဘက်ဒီဘက်ချောင်းချနေတယ်ဟိုဘက်ဒီဘက်သွားဖို့လွယ်ကူအောင်တရားခင်းပေးတော့မဟုတ်ဟိုမြေကြီးတော့မရှိဘူးကဘာချောက်ကဘာရှိနေအဲချောက်ကဘာနှစ်ခုပေါင်းပြီးတော့ခုတ်ထိတ်တရားလို့ပေါ့ဟိုဘက်ကူလို့ရတယ်အဲ့လိုတရားမျိုးပေါင်းကူတာတွေလုပ်ပြီးတော့လှူတယ် နောက်ကားသွားလို့မရအောင်ဈိုက်ဖြစ်နေတယ်အဲ့နေရာမှာတရားခင်းပေးတယ်ဆိုလိုတာကတော့ဟိုဘက်ဒီဘက်ဒီသွားလို့လာလို့ကုသန်းလို့လွယ်ကူအောင်တရားခင်းပေးတယ်ကုသိုလ်တေတုကာရကလို့ခေါ်တယ်ဟောတေတုလို့တေတုဆိုတာတရားယေဇနာတေတုကာရကတရားခင်းလို့ကိုတေတုကာရကလို့ခေါ်တယ်သူ့ရဲ့ကုသိုလ်ကတရားခင်းပေးတဲ့ကုသိုလ်ပေါ့ တရားခင်းပြီးရင်လည်းလူတွေဟာဒီဟိုဘက်နဲ့ဒီဘက်ဆက်သွယ်ရေးကိုချမ်းသာလွယ်ကူစွာသွားနိုင်အောင်စီမံပေးတာဖြစ်တော့ကြောင့်အလွယ်တကူဟိုဘက်ဒီဘက်သွားနိုင်ကြသည့်အတွက်ကြောင့်သူ့အတွက်ကလည်းပဲဒီတရားဟာအများကိုအကျိုးပြုတဲ့အရာဖြစ်သည့်အတွက်ကြောင့်တွေးမိတိုင်းဝမ်းသာစရာဖြစ်တယ်ဝမ်းသာတိုင်းဝမ်းသာတိုင်းဒီကုသိုလ်ဟာလည်းပဲတိုးနေတဲ့ကုသိုလ်မျိုးဖြစ်တယ်လို့ ဝိဉ္စိုက်ပြောတဲ့ကုသိုလ်သစ်ပင်စိုက်ပြောတဲ့ကုသိုလ်တရားခင်းပေးတဲ့ကုသိုလ်နော်သုံးမျိုးနောက်တစ်ခုကဘာလို့ဆိုပပင်္စဥဒ္ဒပါနင်္စရေတရန်တိဥပတ္တယပပင်္စဆိုတာမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုကဘာလို့ဆိုရေဥစဉ်တဲခုခေတ်တော့ရေဥစဉ်ယဉ်ကျေးမှုကပြောင်းနေတယ်တော်တော်များများပြောင်းသွားတယ်တော်ရတယ်များများရှိ ชีอุษิญยินเจ้าหมดเนาะชีคุณก็กระชินปีเนี่ยไม่ทวายอยู่เตียวว่าฤาษีเซ็นถ้าล่ะไปปีตาတော့ไม่อยู่တော့อูพะยาเตียวก็เออเนี่ยโหอ่ะตะกะมาอีเตียวก็ห่าบ้องนี่ไปปีตาเบ้เนี่ยไม่อยู่ใช่มั้ยเดี๋ยวพี่จะเซ็นปีไปเลยเดี๋ยวโหลๆเบ้เนี่ยอศีพะจีซันจောက်ละเนี่ยงาบ้าไม่จောက်อูไม่จောက်แตกแค่เลยโอเคลาห้อมเลยโหลပြောตา งาลาเมซุเนี่ยแล่นลาโกลามามาปูเนี่ยบ่ากองชิชิลาแก่เมดาเมจောက်ดอจောက်ดอบ่จีตรีดอจောက်เนาะไอ้ตะกองจောက်ดอบ่จันนะไม่จောက်ตบ้อป่าล่ะจิญมะนายงานนี่ซี้ยั่วหลอกโหเป็ดแล้วไม่ทวายเยยะไข่แลตบ้อป่าล่ะอ๋อ ปัญญาเมเรไตปี่จ้ะรอไอ้ดุโลผิดนี่ล่ะบยันบ่ล่ะโหมา29นายงานปัดตัวดาบ่ผิดตบอดาจี้จ้ะเรอเมญเจ๋จ้ะเรญิ้งจ้ํามาชั้นตามายันดูบ่ရှိมาอะคู่เตียวเตียวยันดูฤาเลิกท่าจ้ะรอตูแลซินเยเรตบอดาล่ะရှင်းเนาะโอเคบ่าจน้อแอวิดีโอนี้โหชี้ไปได้ญีโกหมองนะแม่มาอ้าลง โอเคပါကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ပေးတဲ့ညီကိုမောင်နှမများအားလုံးကိုကျွန်တော်ထူးပဲကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးပါလို့ကျွန်တော်နောက်ဆုံးချိန်မှာတက်ခင်ဗျာ